၃ကအကြောင်းအရာများဝေခြင်း၊ကွန်တက်ရှယ်ရင်း။အကြောင်းအရာများဝေခြင်းသည်ပါမောက္ခများအကောင်းဆုံးလုပ်ပြနိုင်သောလုပ်နေကြအရာပင်ဖြစ်ပါသည်။အကျဉ်းချက်ထွက်ပေါ်စေခြင်း၊အတိတ်ပဲပုံဖော်ခြင်း၊ပြန်လည်စဉ်းစားခြင်းမူပေါင်းအတွင်းမှနိစနစ်များ၊ဤဆောက်ထဲမှာပင်နောက်အခန်းများတွင်တင်ပြတော်မည်မိဘဝများစွာတို့သည်အကြောင်းအရာများဝေရာတွင်အသုံးပြုရန်အတွက် စံထားရေးတုံးဆွဲတဲ့နေအရာများဖြစ်ကြပါသည်။အရှိမြင့်ထားသောပို့ချကျ၊တအဟန့်စလက်ချာ၊တီပီ၊တီလို၊တီလာလုပ်ငန်းစဉ်၊ဒနို၊ဝန်တူနို၊လမ်ဘရိုစီဂျာ၊နှူးတွေးရေးစာဖတ်ခြင်း၊နှူးတွေးရေးအနှစ်ချုပ်ခြင်း၊ဘယ်ရီဒင်း၊ဘယ်ဆမ်မရိုက်ဇင်း၊လေးလာမှု၊လမ်းညွှန်ချက်များ၊ဂျာရီကိုက်စ် ရုပ်ပုံကားကျစရာဖြင့်စူးစိဖော်ပြခြင်း၊ဂရက်ဖစ်အော်ဂနိုက်ဇာ၊ကျေစောလုပ်ငန်းစဉ်၊ဒက်ကျေစောပရိုစီဂျာ၊တင်ငန်းဆိုင်နှင့်တာယာကိုကျောင်းသားများကအထူးရောက်ဆုံးထိတွေ့နိုင်မည်နည်းလမ်းဖြင့်ဝင်မြနိုင်ပါသည်။နေ့စဉ်လုပ်ငန်းတွင်အကျဉ်းချက်ထွက်ပေါ်စေခြင်း၊အတိတ်ပဲပုံဖော်ခြင်း၊ပြန်လည်စဉ်းစားခြင်း၊ ဒါကတော့ကျောင်းသားများစာသင်ခန်းစာအကြောင်းအရာကိုထိတွေ့မှုနည်းနည်းပြီးနားလည်မှုမြင့်မားစေသည့်နောက်ထပ်နည်းလမ်းများကိုပေးပါအောင်မည်။ဘလတ်ဆိုင်ရာသကလုံးများကိုမိတ်ဆက်ခြင်း ဒေဗေကောက်လွေးချုံမှုကိုရှင်းလင်းသွားစေနိုင်သောနည်းလမ်းကိုပြသထားပါသည်။ဘလတ်ဆိုင်ရာသကလုံးများတွင်မိကုံ၃ခု။ပမောက္ခနည်းနှင့်အရေးကြီးသောဝေါ်ဟာရများသင်ခန်းစာတွင်သုံးဆွဲရနိုင်မည်ဆိုလျှင်၎င်းဝေါ်ဟာရတို့နှင့်ဆက်ဆက်အကြောင်းအရာများကိုကျောင်းသားတို့၏မှတ်ဉာဏ်ထဲမှပြန်လည်ဖော်ထုတ်ရပါမည်။ထို့သောပြန်ဖော်ထုတ်ရန်အတွက်ဝေါ်ဟာရတစ်ခုစီတိုင်းကိုမိကုံ၃ခုမေးရပါမည်။တေ ဤဝဟာရကိုသင်ခန်းစာတွင်သို့မဟုတ်စာဖတ်ရာတွင်မြည်သည့်နေရာ၌မြည်သည့်စကားစက်ဖြင့်သင်တွေ့သည့်ခဲ့ဖူးပါသည်နည်းသင်အတွေ့အကြုံအရဤဝဟာရကိုမြည်သို့နမူနာပြ၍သုံးဆွဲမည်နည်း၃ယခုသင်ခန်းစာတွင်ဤဝဟာရကိုမြည်သည့်အတိတ်ပဲဖြစ်ကောင်းယူမည်နည်းအတိတ်ပဲဖွင့်ဆိုခြင်းမြော definitions အီလီဂျင်ငံအတွက်ကျောင်းသားများကိုသင်ခန်းစာအကောင်းဆုံးအောက်မှအဓိကကျက်သောဝေါ်ဟာရအချို့ကိုအဓိပ္ပာယ်ဖွင့်ဆိုမှုပြုလုပ်စေပါသည်။ကျောင်းသားများကဝေါ်ဟာရကိုကိုယ်ပိုင်စကားလုံးဖြင့်အဓိပ္ပာယ်ဖွင့်ဆိုနိုင်စေရန်စဉ်စားတွဲပလဲနီးများအသုံးပြုနိုင်ပါသည်။ထို့နောက်အချင်းချင်းပြန်လည်မျှဝေကြပြီးအတွေ့ချင်းပလဲ၍အကောင်းဆုံးအဓိပ္ပာယ်ဖွင့်ဆိုချက်ရရှိအောင်လုပ်ခိုင်းနိုင်ပ
ချင်းချင်းချိတ်ဆက်ပြီးဆက်လက်လှုပ်ဆောင်ရပါမည်။ပုံမကြီးမသောဖွဲ့များဖြင့်ပုံမကောင်းမွန်သောဖွင့်ဆိုခြင်းများပြုလုပ်ပြီးဆောင်ရွက်နိုင်ပါသည်။နောက်ဆုံးအဆင့်တွင်အဖွဲ့ကြီး၏ကိုယ်စားလှယ်များကမိမိအဖွဲ့၏ဖွင့်ဆိုခြင်းများအားတရံလုံးထံမြဝေနိုင်ပြီးအတန်းငါလေးထုတ်ဖွင့်ဆိုခြင်းများကိုဝေဖန်ချက်ပေးနိုင်ပါသည်။